မင်္ဂလာပါဒီနေ့လန်တလောအဟာရချွတ်တက်မှုဆန်းစစ်အစီရခန်းစာရိုက်တဲ့ပုံစံလေးကိုဝင်မြပေးမယ်နော်အဲတော့ကျွန်တော်မရိုက်ခင်မှာဒီပုံစံလေးရဲ့စာရွက်ဆိုင်တွေ font size တွေကိုရေးလေ့လာမယ်နော်အဲတော့ပထမဆုံးစာရွက် size ကိုလေ့လာဖို့အတွက်ကျွန်တော် layout tab ကိုဝင်မယ်ဝင်ပြီးတော့ဒီ size ဆိုတဲ့နေရာမှာကြည့်မယ်ဆိုရင် A4 size နော်ပြီးတော့ orientation ကကျွန်တော်မြင်ရတဲ့အတိုင်းပဲကျွန်တော် landscape ကိုတုတ်ထားတယ်ပြီးတော့ margin မှာဆိုရင် custom margin ပေါ့နော်အဲ့တော့ကျွန်တော် custom margin ထဲဝင်ပြီးတော့တစ်ချက်ကြည့်မယ်ဆိုရင်ဒီမှာအပေါ်မှာဆိုရင်3.69လင်မှာလောက်ထားတယ်ပြီးတော့အောက်မှာဆိုရင်3.38ပေါ့နော်ပြီးတော့ဘယ်ဘက်မှာဆိုရင်3.95ပြီးတော့ညာဘက်မှာဆိုရင်3.63ပေါ့နော်ဟုတ်ပြီပြီးတော့ဒီမှာ font size ကိုတစ်ချက်ကြည့်မယ် font size ကကျွန်တော်ပြည်ထောင်စု font size setting နဲ့လုပ်ထားတယ်နော်အဲ့တော့ခေါင်းစဉ်မှာဆိုရင်ကျွန်တော်ပြည်ထောင်စု font size set လေးပေါ့နော်အဲ့တော့ဒီစာရွက်ကိုကျွန်တော်ရိုက်မယ်အဲ့တော့ရိုက်ဖို့အတွက်ပထမဆုံး new file ကိုယူပြီးတော့ base app ကိုအရေးပြစစ်မယ်နော်အဲ့တော့ကျွန်တော် new file ယူဖို့အတွက် file tab ကိုသွားမယ်ပြီးတော့ blank document ကိုယူမယ်နော်ပြီးတော့ window layout ပုံစံနဲ့ချမယ်နော်ကျွန်တော်ရိုက်လို့စစ်ပြအောင်ဟုတ်ပြီပုံစံချပြီးပြီဆိုရင်ကျွန်တော် base app ကိုစပြီးတော့ပြင်ဆင်မှာဖြစ်တဲ့အတွက်ကျွန်တော် layout tab ကိုပါမယ်ပြီးတော့ဒီ base app group ထဲမှာကျွန်တော် size နေရာမှာ A4 ကိုရွေးပေးမယ်ပြီးတော့ orientation နေရာမှာကျွန်တော် landscape ကိုရွေးပေးမယ်နော်ပြီးတော့ margin နေရာမှာဆိုရင်ကျွန်တော်အဲ့တော့ဒီ margin အတိုင်းကျွန်တော်အဲ့ဘက်မှာချိန်မယ်နော်အဲ့တော့ margin ချိန်မယ်ဆိုတော့ကျွန်တော် layout ကိုပြသွားမယ်သွားပြီးတော့ဒီ margin ကိုဝင်မယ်ပြီးတော့ custom margin သွားမယ်သွားပြီးတော့ကျွန်တော် top ကကျွန်တော် 0.69 ပေါ့နော်အဲ့တော့ 0.69 ပြီးတော့ bottom ကကျွန်တော် 0.38 ပြီးတော့ left ကကျွန်တော် 0.75 နော်ပြီးတော့ right ကကျွန်တော် 0.63 ပြီးတော့ okay နေမယ်အပြီးတော့ဆိုရင်ကျွန်တော် base app ပြီးသွားပြီဆိုရင်ကျွန်တော်စာပြီးရိုက်မယ်အဲ့တော့စာရိုက်မယ်ဆိုရင်ကျွန်တော် font size တွေရေးချိန်မယ်နော်အဲ့ font size တွေချိန်ဖို့အတွက်ကျွန်တော် home tab ကိုသွားမယ်အဲ့တော့ဒီနေရာမှာအခြား font ဖြစ်နေရင်ကျွန်တော်ပြည်ထောင်စု font ပြပေးမယ်နော်အဲ့တော့ဒီနေရာမှာ font size က set တဲ့ဟုတ်ပြီသူမှလည်းတစ်ချက်ကြည့်မယ်ကျွန်တော် font size က set တဲ့နော်ဟုတ်ပြီဒါဆိုရင်ဒီပုံစံအတိုင်းကျွန်တော်စာရိုက်မယ်အဲ့တော့လာတယ်လောအဟာရချွတ်တဲ့မူဆန်းစေစီရေခန်းစားပေါ့နော်ဟုတ်ပြီအဲ့လိုခေါင်းစဉ်ရိုက်လို့ပြီးသွားပြီဆိုရင်ကျွန်တော် enter ကိုနေပြီးတော့ဆင်းမယ်နော် enter ကိုနေပြီးဆင်းမယ်ပြီးတော့နောက်တစ်ကြောင်ရောက်ပြီဆိုရင်ကျွန်တော်ပြည်နယ်တိုင်းဒေသကြီးပေါ့နော်အဲ့ဒါရိုက်မယ်ပြည်နယ်မြင်းဆောင်ပြီးတော့တိုင်းဒေသကြီးပြီးတော့ကွက်လက်ကွက်လက်ကရှစ်ကီးနဲ့ဒီ underscore ခလုတ်လေးကိုနှိပ်ထားရတယ်နော်ဟုတ်ပြီပြီးတော့ mute နဲ့ပေါ့နော် tab ကလေးချင်းနေပြီးတော့ကျွန်တော် mute နဲ့ကိုရိုက်မယ်ပြီးတော့ကွယ်လိုင်းလေးလုပ်မယ်ပြီးတော့အစီရင်ခံပြီးကလာပေါ့နော်အစီရင်ခံပြီးကလာပြီးတော့ကွယ်လိုင်းလေးလုပ်မယ်ဟုတ်ပြီအဲ့ဒါဆိုရင် tab ကလေးနဲ့ခုတ်လိုက်မယ်နော်ဒီနောက်ဆုံးရောက်ပြီပြီးတော့ mute နဲ့ဟုတ်ပြီဒါဆိုရင်ကျွန်တော်အဲ့ဒါရိုက်ပြီးသွားပြီဆိုရင် table ထည့်မယ်နော်အဲ့တော့ table မထည့်ခင်မှာ table မှာ column တွေ row တွေကိုတစ်ချက်ရေးကြည့်မယ်နော်column က1 2 3 4 5 6 9 10 ဟုတ်ပြီ row ကိုတစ်ချက်ထားရေးမယ်နော်အဲ row ကိုရေးမယ်ဆိုရင်ကျွန်တော် row ကိုစိတ်ဆုံးနေရနေပြီးတော့ရေးမယ်နော်အဲတော့ဒီနေရာမှာပို့ပြီးတော့စိတ်တယ်အဲတော့တစ်ခုနှစ်ခု3 4 5 6 9 10 ဟုတ်ပြီဒါဆိုရင် row က12ခု column က10ခုနော်အဲတော့ကျွန်တော် table ထည့်မယ် ဟ
ဟုတ်ပြီ insert tab ကိုသွားမယ်နော်ကျွန်တော် table ထည့်ဖို့အတွက် insert tab ကိုရောက်ရင်ကျွန်တော် table ကိုနေမယ်ပြီးတော့ insert table ကိုထည့်နေမယ်နော်အဲတော့ကျွန်တော် number of column နေရာမှာ column 10ခုဖြစ်တဲ့အတွက်ကျွန်တော်10ထည့်မယ်ပြီးတော့ number of row နေရာမှာ row က12ခုဖြစ်တဲ့အတွက်ကျွန်တော် row 12ရိုက်ထည့်မယ်နော်ပြီးတော့ okay ကိုနေပေးမယ်အဲဆိုရင် table ရလာပြီပြီးတော့ table ရလာပြီဆိုတော့ကျွန်တော်စာတွေရိုက်ထည့်မယ်နော်စင်ပြီးတော့ကျမ်းမာရေးဌာနပေါ့နော်ကျမ်းမာရေးဌာနကျမ်းမာရေးဌာနပြီးရင်လေမောင်းလောက်ပတ်တိုက်တက်တိကလစ်ဦးရေနော်အဲတော့လေမောင်းလောက်ပတ်ပြီးတော့အောက်ကိုနောက်တစ်ကြောင်းဆင်းမပြတဲ့အတွက်ကျွန်တော် space လေးတစ်ချက်ချပေးမယ်နော်တိုက်တာပြီးတော့ space တစ်ချက်ချမယ်ကလေးဦးရေပြီးတော့ခွဲစားခွဲပိတ် A ပေါ့နော်ပြီးတော့နောက်တစ်ခုအဲ့ဒီမှာကြာရေကျွန်တော်စာမရိုက်ခင်မှာrow ring ကိုပါပေးမယ်နော်အဲ့တော့ set ဒီမှာဆိုရင် 7.5 7.5 cm အောင်မှာဆိုရင်ဥယျာဉ်နဲ့percent နဲ့အမျိုးရှိတယ်နော်အဲ့တော့ဒီကျွန်တော်ဥယျာဉ်နဲ့ percent နဲ့ကိုရိုက်မယ်နော်အဲ့တော့အမဥယျာဉ် B ပြီးတော့ percent ပေါ့နော် percent ပြီးတော့ B by A အမြောက်တရားနော်ဟုတ်ပြီအဲ့တော့ဒီမှာကျွန်တော်စာရိုက်ရင်းနဲ့တစ်ခါတည်းပြီးတော့ဇီယာခွက်တွေကိုပေါင်းပေးသွားမယ်နော်အဲ့တော့ဒီမှာ 7.5 cm အားမှာဆိုရင်ကျွန်တော် row ကို column တစ်ခုကိုပေါင်းထားတယ်နော်အဲ့တော့ column တစ်ခုကိုပေါင်းမှဖြစ်တဲ့အတွက်ကျွန်တော်ဒီပထမဥယျာဉ်အပေါ်က column မှာကာဆာချမယ်ပြီးတော့ mouse ကိုဖိပြီးတော့ဒီ percent BA အမြောက်တရားအဲ့ဒီဘက်ကိုဆွဲသွားမယ်နော်အဲ့ဒီလိုမျိုးလေး highlight ပေါ်လာပြီဆိုရင်ကျွန်တော်က select ပေးလို့ပြီးသွားပြီနော်အဲ့တော့ပြီးသွားပြီဆိုရင်ကျွန်တော်ဒီဘက် layout tab ကိုဝင်မယ်ဝင်ပြီးတော့ဒီမှာ master ကိုဖိပေးမယ်နော်ဒါဆိုရင်ပေါင်းပြီးသားဖြစ်သွားပြီဒါဆိုရင်ကျွန်တော်တို့7.5 cm အောက်ရိုက်ထည့်မယ်နော်ပြီးတော့နောက်တစ်ခုကဥယျာဉ် C နဲ့ percent နော်ဟုတ်ပြီအဲ့တော့သူလည်းပဲ column တစ်ခုကိုပေါင်းထားတယ်အဲ့တော့ကျွန်တော် select ပေးမယ် select ပေးပြီးတော့ table layout ပြီးတော့ master နေမယ်ပြီးတော့နောက်တစ်ခုကလည်းပဲကျွန်တော်တို့ပါပေးမယ်နော်အဲ့တော့ select ပေးမယ်ပြီးတော့ table layout ပြီးတော့ master ပါမယ်ပြီးတော့နောက်ဆုံးမှာ match ပေါ့နော် match ဟုတ်ပြီဒီမှာကျွန်တော်စာရေးမယ် 7.5 မှာ 7.4 cm နော်ပြီးတော့နောက်တစ်ခုက 7.5 မှာပြီးတော့ 73.4 cm ပေါ့နော်ဟုတ်ပြီပြီးတော့ဒီအောက်မှာထပ်ရေးပေးမယ်ဥယျာဉ် C control Z လေးကိုဒီလိုပုံစံပြောင်းသွားရင်ကျွန်တော် control Z လေးကိုတစ်ချက်ပြန်နေပေးမယ်နော်အဲ့တော့မှန်ပါပြီပြီးတော့နောက်တစ်ခု percent ခွဲစာ C by A into D ရပေါ့နော်ဟုတ်ပြီနောက်တစ်ခုသွားမယ်ဥယျာဉ် D ဥယျာဉ်ခွဲစာ D ပြီးတော့ percent D by A into D ရပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်စာရိုက်ထည့်လို့ပြီးတော့ရှင်းနေပြီနော်အောက်ဆုံးမှာကျွန်တော်စုစုပေါင်းတစ်ခုကြံသေးတယ်နော်အဲ့တော့ဒီကျမ်းမာရေးဌာနရဲ့အောက်တက်မှာကျွန်တော်အောက်ဆုံးကျမ်းမှာပေါ့အောက်ဆုံး row မှာပေါ့နော်စုစုပေါင်းရိုက်ထည့်မယ်စုပေါင်းပေါ့နော်ဟုတ်ပြီဒါဆိုရင်စာရိုက်ထည့်လို့တော့ပြီးပြီဒီဇီယာခွက်တွေထိုင်ပြီးတော့ပေါင်းပေးရအောင်မယ်နော်အဲ့တော့ဒီမှာ match ချင်းမှာဆိုရင်ကျွန်တော်က column နှစ်ခုကိုသူကဒီမှာ column နှစ်ခုကိုသူက sorry row နှစ်ခုကိုတစ်ခုတည်းပြန်ပေါင်းထားရနော်အဲ့တော့ကျွန်တော်တို့အပေါ်အောက်ဖိပြီးတော့ဆွဲပေးမယ်ဒီမှာပေါက်ဖို့အတွက်ဆွဲပြီးတော့ကျွန်တော်ခုနအတိုင်းပဲ table
layout ကိုဝင်မယ်ပြီးတော့ဒီ master ကိုနေမယ်နော်ဟုတ်ပြီအဲ့လိုပဲအရှိမှလည်းပဲဒီလိုလုပ်ပေးမယ်နော်ပြီးတော့ဒီမှာ link လုပ်ပဲတိုက်တာဒီ click ဥယျာဉ်ကိုလည်းပဲ select ပေးမယ်ပြီးတော့ table layout ကိုဝင်မယ်ပြီးတော့ master ကိုနေမယ်ပြီးတော့ကျမ်းမာရေးဌာနကိုလည်းပဲဒီလိုပဲနော်ပြီးတော့ဆင်ဟုတ်ပြီဟုတ်ပြီအဲ့လိုပြီးသွားပြီဆိုရင်ကျွန်တော်က table ထဲကစာတွေကို alignment ချိန်မယ်နော်ဒီမှာဆိုရင်ကျွန်တော်အလက်တက်တဲ့မှာပဲနော်စာတွေအားလုံးကအလက်တက်တဲ့မှာဖြစ်နေတယ်ကျွန်တော်မှဆိုရင်အပေါ်မှာကန်နေနော်အဲ့တော့ဒီလိုကပ်ပဲနဲ့အလက်တက်တဲ့ရအောင်ဆိုရင်ကျွန်တော် table တစ်ခုလုံးကို select ပေးမယ်နော်အဲ့တော့ table တစ်ခုလုံးကို select ပြီးရင်ဒီ table ရဲ့တနေရာမှာဘယ်နေရာဖြစ်ပေါ့နော်တနေရာရမှာကာဆာချမယ်ကာဆာချလိုက်ရဒီအပေါ်မှာလေးထောက်တုံးလေးတူပုံနေလိမ့်မယ်နော်ဒီပုံအဲ့ဒီလေးထောက်တုံးလေးကိုကျွန်တော်တစ်ချင်းနှိပ်လိုက်မယ်အဲ့တော့နှိပ်လိုက်ရင် table တစ်ခုလုံးကို select ပေးပြီးသားဖြစ်သွားပြီနော်အဲ့တော့ဖြစ်သွားပြီဆိုတော့ကျွန်တော် table layout ထဲကိုဝင်မယ်ဝင်ပြီးတော့ဒီ alignment group ထဲမှာကျွန်တော်ဒီကောင်လေး layer ကအကောင်လေးကိုနော်အဲ့တော့ align setter ဆိုတဲ့ဟာလေးကိုနှိပ်ပေးမယ်နော်ဒါဆိုရင်အလက်တက်ရကုန်ပြီနော်စာရအားလုံးဟုတ်ပြီပြီးတော့ single column တွေကိုလိုလိုအချင်းချင်းလုပ်မယ်နော်အဲကျွန်တော် sin ဆိုတဲ့ column ကတအားကျနေတယ်အဲတော့သူကကဏ္ဍပဲရေးမယ်ဆိုတော့ကျွန်တော်နေရာလေးဖြီးပြီးတော့ဘယ်ဖိတ်ကိုနည်းနည်းလေးဆွဲပေးမယ်နော်ဒါဆိုရင်ကျင်းသွားပြီပြီးတော့ကျမ်းမရေးဌာနကတော့ရေးတို့ရလာပြီနော်ပြီးတော့ဒီမှာဆိုရင် centimeter အောက်ဆိုတဲ့အပေါ်နဲ့ဒီအောက်က row နဲ့ဒီအပေါ်က row နဲ့နေရာကသိပြီးတော့မမျှဖြစ်နေအဲတော့ကျွန်တော်ဒီအလက်ကမြင့်လန်တန်းလေးကိုပေါ့နော်အဲတော့ mouse pointer လေးတင်လိုက်မယ်ဒီလိုပုံစံလေးပြောင်းသွားပြီဆိုရင်ကျွန်တော်ပြီးပြီးတော့အောက်ကိုနည်းနည်းလေးဆွဲချမယ်နော်ဒါဆိုရင်အပေါ်နဲ့အောက်နဲ့ညီတူမြတူဖြစ်လာပြီနော်ဟုတ်ပြီဒါဆိုရင်ကျွန်တော် table ထည့်လို့ပြီးသွားပြီနော်အဲ table ပြီးသွားပြီဆိုရင်အောက်မှာစာထားရိုက်မယ်နော်အဲတော့ကာဆာချမယ်ဒီဇီယာရဲ့အမှာကာဆာချပြီးတော့ကျွန်တော် match ဆိုပြီးတော့ရိုက်မယ်နော် match ပြီးတော့ tab key နဲ့သွားမယ် match ပြီးတော့ community claim နဲ့တို့လာရောက်ပြီအဲတော့ COMMUNITY community CLINIC တို့လာရောက်ပြီငါနဲ့အောက်ကလေးများအားငါနဲ့အောက် sorry စာနဲ့ပဲရေးထားရနော်ငါနဲ့အောက်ကလေးများအားလဲမလုံးပန်တိုက်တိုက်ရန်ဖြစ်သည်လဲမလုံးပန်တိုက်တိုက်ရန်ဖြစ်သည်ပေါ့နော်ဟုတ်ပြီပြီးတော့ enter ခောက်ပြီးတော့နောက်တစ်ကြောင်းဆင်းမယ်နော်အဲ့တော့နောက်တစ်ကြောင်းမှာပါရေးမယ်ဆိုတော့ကျွန်တော်ဒီမှာ lemon ရဲ့အမိရဲ့ရာထုဌာနရဲ့ပေါ့နော်အဲ့ဒါရေးမယ်အဲ့တော့ lemon devkey ပြီးတော့ကျွန်တော် line လေးတားပြလိုက်မယ်နော်ပြီးတော့နောက်တစ်ချက် lemon internet ပြီးတော့ဆင်းမယ်နော်နောက်တစ်ကြောင်းကိုပြီးတော့အမိပြီးတော့အဲ့ဒီကမှာတော့ကျွန်တော်အပေါ်ကြောင်းနဲ့အောက်ကြောင်းကြီးအောင်ဆွဲပြီးတော့ကျွန်တော်အပေါ်ကမြင့်ကြောင်းကို select ပေးမယ်ပြီးတော့အဲ့ဒီပုံမှာ right click ထားမယ်ပြီးတော့ copy ယူမယ်ပြီးတော့အဲ့ဒီနေရာမှာ cursor ပြန်ချမယ်နော်ချပြီးတော့ right click paste ကိုနေပေးမယ်ဟုတ်ပြီဒါဆိုရင်ရပ်ပြီးတော့နောက်တစ်ကြောင်းဆင်းမယ်ဆင်းပြီးတော့ ya to တို့မဟုတ်ဌာနနော်ပြီးတော့ tab key နဲ့ခုတ်မယ်ပြီးတော့ keyboard ပေါ်ကနေပြီးတော့ control v ကိုနှိပ်လဲရနော်အဲ့တော့ဒီလိုမနှိပ်ရင်လည်းပဲကျွန်တော်တို့ right click ခုနကကူးထားတဲ့ဟာကို paste ကိုနှိပ်ပေးမယ်နော်ဒါဆိုရင်ကျွန်တော်တို့ချလို့ပြီးသွားပြီအဲ့ဒါကိုကျွန်တော်တို့ alignment တွေပြတ်ချိန်မယ်နော် alignment တွေချိန်မယ်ပြီးတော့ line space တွေချိန်မယ်အဲ့တော့ခေါင်းစိတ်ကနေပြီးတော့ပြန်စမယ်နော်အဲ့တော့ခေါင်းစိတ်မှာဆိုရင်ကျွန်တော်တို့ကပြည်ထောင်စုပေါင်း font size က14နော်အဲ့တော့ပြီးတော့ alignment ကကျတော့အလဲကိုပို့ထားတဲ့ center alignment ပေါ့အဲ့တော့ကျွန်တော်တို့ select ပေးမယ် select ပေးပြီးတော့ home tag ကိုဝင်မယ်ပြီး alignment က center alignment ဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ align center ကိုနှိပ်ပေးမယ်
ပြီးတော့ font size က14ဖြစ်တဲ့အတွက်ဒီ font size နေရာမှာနေပြီးတော့14ကိုရွေးပေးမယ်နော်ဟုတ်ပြီဒါဆိုရင်ခေါင်းစဉ်ပြီးသွားပြီပြီးတော့ဒီအကြောင်းလည်းပဲပြီးနေပြီနော်ခွင့်လန်အကြောင်းလည်းပဲဒီဖေးမှာဈေးရဝင်နဲ့မညီဘဲနဲ့နည်းနည်းလေးဖြစ်နေတယ်အဲ့ဒါကိုကျွန်တော်တို့ space bar လေးနဲ့အစီအခန့်တိကလာကိုအရှိမကစားချပြီးတော့ space bar လေးနဲ့နည်းနည်းချိန်ပေးမယ်နော်ဟုတ်ပြီဒါဆိုရင်တညီရဲပြသွားပြီနော်ဟုတ်ပြီဒါဆိုရင်တစ်ထပ်ပြီးဆိုတော့ဒီဈေးရခွေတွေရဲ့အမြင်ပေါ့နော် row height တွေကရောဒီထက်က row height နဲ့နည်းနည်းလေးကျင်းနေတယ်ပေါ့နော်အဲ့တော့ကျွန်တော် row height ကိုနည်းနည်းလေးချဲ့ပေးမယ်ဆိုတော့ကျွန်တော် select ပေးမယ်ကို row height ချိန်မယ် table ဈေးရခွေတွေကိုပေါ့နော် select ပေးမယ်ပေးပြီးတော့ကျွန်တော် table လေးအောက်ထပ်ကိုသွားမယ်သွားပြီးတော့ဒီမှာ row height တွေ့တာ 0.25 ဖြစ်နေတယ်မယ်နော်အဲ့တော့ကျွန်တော် 0.23 ဟုတ်ပြီ 0.4 လောက်ထားလိုက်မယ်နော်ဒါဆိုရင်ဆရာခွေကကြီးကောင်းပြီအဲ့တော့ 0.4 ဆိုရင်နည်းနည်းများ 0.35 ထားမယ်နော်အဲ့တော့ဒီမှာရိုက်ထပ်ပြလိုက်မယ်နော်ကျွန်တော်တို့ 0.35 ဟုတ်ပြီဒါဆိုရင်ကြီးကောင်းသွားပြီဟုတ်ပြီဒါဇီယာခွေပြီးသွားပြီဆိုရင်ဒီအောက်မှတ်ချက်ကဒီဇီယာနဲ့ပို့ပြီးတော့ကန့်နေနော်အဲ့လိုကန့်နေတာမျိုးကကြီးမကောင်းဘူးပြီးတော့စနေမကြတဲ့လိုဖြစ်နေတယ်အဲ့လိုဆိုရင်ကျွန်တော်ဒီ match ကို select ပေးမယ်နော်အဲ match ဆိုတဲ့စာကြောင်းကို select ပေးမယ် select ပေးပြီးတော့ကျွန်တော် home tag ကိုသွားမယ် home tag ကိုသွားပြီးတော့ဒီမှာ paragraph group ထဲမှာ line space ဆိုပြီးတော့တွေ့လိမ့်မယ်နော်အဲ line in paragraph space ဆိုပြီးတော့ရှိမယ်အဲ့ဒီကောင်ကိုတစ်ချက်နှိပ်မယ်နှိပ်ပြီးတော့ဒီမှာ space before paragraph ဆိုပြီးတော့ရှိလိမ့်မယ်အဲ့ဒါလေးကိုတစ်ချက်နှိပ်ပေးမယ်နော်ဒါဆိုရင်ကြည့်ကောင်းသွားပြီနော်ပြီးတော့ဒီ link map ကကျွန်တော်ညာဘက်မှာနော်အဲ့တော့ဒီသုံးကြောင်းလုံးကို select ပေးမယ်ပြီးတော့ home tag ပြီးတော့ alignment မှာ right align ကိုနှိပ်ပေးမယ်နော်ဟုတ်ပြီဒါဆိုရင်ညာဘက်ကိုရလာပြီနော်ဟုတ်ပြီတော့ဆိုရင်ဒီပုံစံလေးကပြီးသွားပြီနော်မရှင်းတာများရှိရင်ကျွန်တော်ကိုဒီဗီဒီယိုရဲ့ comment မှာရေးပြီးတော့မေးမြန်းနိုင်ပါတယ်နော်ပြီးတော့ဒီပုံစံကိုလည်းပဲနမူနာလေးကြည့်လို့ရအောင်လောလောလတ်လုပ်ပြီးလို့ရအောင်ကျွန်တော်ဒီဗီဒီယိုရဲ့ description မှာ link လေးချထားပေးမယ်နော်အဲတော့ down ယူပြီးတော့လုပ်လို့ရတယ်ဟုတ်ပြီအားလုံးပဲစစ်ပြပါစေ